လုပ်ခဲ့ရတဲ့ဟာတွေကိုအခုချိန်မှာနေရာပေးပြီးတော့လုပ်ပိုင်ခွင့်ပေးတဲ့အချိန်မှာကိုရီးလည်းဟိုငါလုံနိုင်လားမလုံနိုင်ကိုကိုကိုလည်းပြန်စမ်းစစ်ကြည့်ရမှာပေါ့နော်ကိုရီးကတောက်လျှောက်ကလိုပဲပေါ့လေးတွေပဲရိုက်လာခဲ့တာဆိုတော့လေဒါအခုဒီဇလန်တွဲတွေမှာလည်းမအင်းနေအမေပေါ့အမေပဲဖြစ်ဖြစ်အတော်ပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်အဲ့လိုလေးရလာတာကိုပဲကိုရီးအတွက်ကဒါလုပ်ပိုင်ခွင့်လေးတွေရှိလာတယ်ပြိတက်ကလည်းပို့ပြီးတည်လာတယ်ပေါ့အရင်လိုရေးကားထက်စားလို့ရှင်အများကြီးကိုရီးတွေကကောင်းပါတယ်ဒီတက်ဒီတက်ကိုပို့စူးစားပြီးတော့ဗောနော်ကိုရည်ချင်းနေကိုပို့သွေးပြီးတော့ပို့ပြီးတော့ဟိုပြောမယ်ပို့ပြီးရုပ်မှာကောက်ချက်တဲ့ပုံစံမျိုးလေးလောပါဘောပြိတက်အဲ့လိုမျိုးဗန်းလုပ်ပြီးမုန်းနေဟာဆိုရင်ပဲကိုကအောင်မြင်တာပါအဲ့အဲ့ဒါမျိုးဗောနော်ဟိုလိုမျိုးမာကြီးတို့တရုတ်ဆောင်သွားသလိုပဲဗောဒီသူချစ်ခင်နဲ့ဟွာနဲ့ဆိုတကယ်ဟိုဒါမှတ်ချောက်တင်သွားလေနော်အဲမမျိုးခိုင်မမကြီးဆိုလို့ရှိလို့ရှင်လဲဒါလူတိုင်းကသိရမလားဒုံမိုးကြီးကိုအရန်အမြင်ကတ်တာလေသူမရောအဲ့လိုမျိုးအဲ့လိုမျိုးဒါသူ့ရဲ့အောင်မြင်မှုမှတ်တိုင်ပေါ့နော်အဲ့လိုမျိုးပေါ့ဟင်းကနေဖြစ်သွားပေါ့အရင်မုန်းနေဆိုတာမျိုးလေးဟုတ်ဗန်းလည်းဗန်းကတော့လုံနိုင်ပါတယ်တချို့ကြောင့်လည်းကိုဘယ်လိုပြောမလဲအေးတဲ့ဇယုံနဲ့ပဲအဲ့လိုမျိုးမြင်ရပါဒါပေမဲ့လှုပ်တော့လှုပ်ထားတာလည်းအများကြီးပါပဲအရှင်မခင်ဦးကလည်းနင့်တော့ပါလည်းရိုက်ထားတာပဲလေဟုတ်အရင်ရုံမာရတဲ့အခန်းနေတော့အခုလောကအဲ့လိုမျိုးကြီးဗန်းကြီးတော့မရှိသေးပါဘူးရိုက်တဲ့တောက်ဆောင်ပါလေအရင်ရိုးရိုးမာမာနဲ့အဲ့လိုမျိုးလှုပ်တဲ့ဗန်းမျိုးတော့အခုချိန်ကြီးအလောက်ရသေးပေါ့တဆုံးတိပေါ့ရုပ်မာတာမျိုးတော့တရုပ်ဆောင်ဆိုတာကတော့ဘယ်ဟာဖြစ်ဖြစ်ပေါ့ခုနကပြောလို့စင်းသားကာရတာပဲဖြစ်ဖြစ်ခုနကချမ်းသာပဲဖြစ်ဖြစ်အင်းလို့ဆက်မဲ့ဖြစ်ဖြစ်ဗတ်မဲ့ဖြစ်ဖြစ်ကိုရီးယားတော့လှုပ်လဲလှုပ်ကြည့်ခြင်းနဲ့အရင်တော့အလုပ်ခဲ့ရတဲ့ဟာတွေကိုအခုချိန်မှာနေရာပေးပြီးတော့လုပ်ပိုင်ခွင့်ပေးတဲ့အချိန်မှာကိုရီးလည်းဟိုငါလုံနိုင်လားမလုံနိုင်ကိုကိုကိုလည်းပြန်စမ်းစစ်ကြည့်ရမှာပေါ့နော်ကိုရီးကတောက်လျှောက်ကလိုပဲပေါ့လေးတွေပဲရိုက်လာခဲ့တာဆိုတော့လေဒါအခုဒီဇလန်တွဲတွေမှာလည်းမအင်းနေအမေပေါ့အမေပဲဖြစ်ဖြစ်အတော်ပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်အဲ့လိုလေးရလာတာကိုပဲကိုရီးအတွက်ကဒါလုပ်ပိုင်ခွင့်လေးတွေရှိလာတယ်ပြိတက်ကလည်းပို့ပြီးတည်လာတယ်ပေါ့အရင်လိုရေးကားထက်စားလို့ရှင်အများကြီးကိုရီးတွက်ကောင်းပါတယ်အခုတော့လုံနေပါတယ်ဒီအခုလက်ရှိရိုက်တဲ့ကားဆိုလည်းအဲ့လိုမျိုးပဲပေါ့အရင်အကောင်းကြီးမဟုတ်ဘူးဟိုဗန်းကူမှာပဲနည်းနည်းပေါပါလေးတွေပေါ့ကားတိုင်းကတော့အဲ့လိုမျိုးလေးတော့ပါပါတယ်အဲ့ဒီညင်းမှာဆိုလည်းညင်းကြတော့လည်းဟိုဘယ်လိုပြောလဲသူ့ရဲ့နာမည်လေးတစ်လုံးကိုအပြင်ကလူတွေကခေါ်ကြတယ်ပေါ့နော်သိရမလားဟိုไอ้เหี้ยโหเน่นกาแล้วมาโกยแหนมเลยป่ะเนาะดอเมฆาโซเลยไอ้ลูกไอ้ลูกขอจ๋าเลยตรุติจ๋าเลยเดี๋ยวเปลี่ยนตั้งตะทองนี่ไอ้ลูกမျိုးပြောได้คาก็ซึ้งตาบาเลยป่ะนอกจากตรุไอ้กาเนี่ยหาก็ပြောด่าไอ้ลูกแหล่ดันซัดดาวมาดูๆสิไอ้ลูกเย็นซุยมาโซเลยไอ้ลูกเว้ยโกอินจิ้นอินจิ้นโหลไล่ๆขอรอกว่าไม่ติดอูเลยโหอินญี่ปุ่นอินจิ้นเนี่ยมาอยู่တော့ดิไม่รู้มาม้านี่ไอ้ลูกนี่เนาะตะเนี่ยอินนี่ซอโลบอูตรุอ่ะไม่รู้เลยอยู่นี่น่ะมาอินจิ้นเลยไอ้ลูกမျိုးတကြံမှာလဲအဲ့လိုပဲအမတော်ကားလည်းလဲလဲနေလို့ရှိနေချင်းဟဲ့တဲ့အမရဲ့အင်ဂျင်နဲ့ပါညာဆိုတော့သူတို့ကိုကတော့မသိဘူးလေအဲ့လောက်သူတို့သိရတော့သူတို့ကိုဘယ်လိုပြောသတိထားမိရောပေါ့နော်ကိုအဲ့လောက်တောင်မှသတိထားမိမယ်လို့တော့မထင်တာအောင်ဟုတ်လုံးပါပါဒီတက်ဒီတက်ကိုပို့စူးစားပြီးတော့ပေါ့နော်ကိုရဲ့ချင်းတွေကိုပို့သွေးပြီးတော့ပို့ပြီးတော့ဟိုဘယ်လိုပြောမလဲပို့ပြီးရုပ်မှကောက်ချက်တဲ့ပုံစံမျိုးလေးလောပါကိုတွေ့လိုက်တာလေအဲဆိုတဲ့ဟာမျိုးပေါ့အဲပြိတက်အဲ့လိုမျိုးဗန်းလုပ်ပြီးမုန်းတဲ့ဟာဆိုရင်ပဲကိုကအောင်မြင်တာပါအဲ့အဲ့ဒါမျိုးပေါ့နော်ဟိုလိုမျိုးမာကြီးတို့လိုပေါ့ဟိုဟိုအရှိရဟွာလိုပဲပေါ့သိရမလားမာကြီးတို့တရုတ်ဆောင်သွားသလိုပဲပေါ့ဒီသူချစ်ခင်နဲ့ဟွာနဲ့ဆိုတကယ်ဟိုဒါမှတ်ချောက်တင်သွားလေနော်အဲမမျိုးခိုင်မမကြီးဆိုလို့ရှိလို့ရှင်လေဒါလူတိုင်းကသိရမလားဒုံမိုးကြီးကိုအရင်အမြင်ကတ်တာလေသူမရောအဲ့လိုမျိုးအဲ့လိုမျိုးဒါသူ့ရဲ့အောင်မြင်မှုမှတ်တိုင်ပေါ့နော်အဲ့လိုမျိုးပေါ့ဟင်းကနေဖြစ်သွားပေါ့အရင်မုန်းနေဆိုတဲ့ဟာမျိုးလေးဘလို့ပြောရမလဲတော့တစ်ခါလေးကြာရင်ပေါ့နော်ကိုကအဲ့ဒီတော့ကဆိုလေရိုက်တာရိုက်ပြီးမှတစ်ခါကြာရင်လေအဲ့လိုရုတ်တရက်တွေပေါ့ရိုက်လိုက်ရတဲ့အတွက်ကြောင့်စိတ်တိုင်းမကြတာရေရှိရယ်ဟိုဆက်စားချင်း opening scene ကိုပဲကိုကအဲ့ဒီမှာဟိုချက်ချင်းခေါ်ချက်ချင်းရိုက်လိုက်ရတာချက်ချင်းခေါ်ချက်ချင်းရိုက်လိုက်ရတယ်သူမလေးကို channel မှာဝင်ဝင်လာခြင်းကိုအဲ့လိုလုပ်တယ်ဆိုတော့ပေါ့နော်အဲ့လိုပုံစံလေးဆိုတော့မြန်နဲ့အဲ့ဒီလိုမျိုးလေးတော့လုပ်ခဲ့ရတာရှိရပေါ့ကိုကိုကိုကတော့အားမရဘူးပေါ့နော်တချို့အစင်းလေးတွေကြတော့လဲဒါပေမဲ့လည်းပြိတက်ခြိုက်တယ်ဆိုလို့လည်းဟွာဖြစ်ပါတယ်မှတ်နေတယ်မှာဆိုဘေးဟာကိုတိရပုံနဲ့နေတယ်မှာဆိုဩမှတ်နေတယ်မှာဆိုလို့ရှိရင်သူကရေးရတာဟိုဗာလဲဟိုဟာမှာရေးရသေးတယ်အဲ့တော့ကဝါလဲဝါနေရလေအင်းကြီးကိုလေအင်းနဲ့အတော်ရတဲ့ဝါတဲ့ဝါဖြစ်နေအခောက်တွေပေါ်နေအဲ့တော့ကွာကိုကြည့်ရကြည့်ရလေဟုတ်တာပဲငါတသေးချာလေးမလုပ်ခဲ့ဘူးပေါ့နော်အင်းကြီးကိုလည်းဝါမလုပ်တာအင်းကြီးကလည်းအကက်ဆွဲတာဆိုတော့အဲ့လိုမျိုးလေးအဲ့ဒါတော့မမတ်ရရပဲကျွန်တော်တွေကတော့အဲလို့ပေါ့သူတို့တိတ်ထောင်ယူရတယ်တို့ဘာတို့ညတို့ပေါ့အဲ့ဒါလေးတော့ရှိပါတော့